Takimo. Along Mingla Balu, Cryptonama Night, and Lepiromano Separe, General di Nyamale, Jerichan, Kanji Senate, Selila Jingo, General, those out on Separe, Jerichan, Kanji Senate, General di Kanji, the Gold Seti Senate, Seto. Di Kania, Diaka Apin, Bidanjika Laye, a labor whom I pipped the Yari, Shibare, General Kanji Senate and a Tikani, second tip Shibare, General Gausen in Nero, Maymane, Nagaji, Subroma, Gausen Jishibare, Eddie Alma General, Gausen Daily Next General Celebroma Dila Poma Shibare, Yaricha Kanji Senate and a Tikani. Niti Tikani Niti General Council the Kunet generally Diam Apsibare, Eragaro, Nego Woodall, Mayma, Subrama Council Yabare, General Jansa to the Guapaya outlook. Yari Jansen it Gaunke Night Giswado, Namelekana Humuka, Mayma the Woody, Nego Willie Lago, Chitin Nenlit. Mimi Gam Bon Night, J. Sinalone Pin, Gido Terapugo, Soundlet Bolagi, Tomei Madi, Guen Sound Yue, Hua An Do, Widna, Pin Do Jab, or Hip Lay A. Gaunke Night G Swado, Namelekana, so G Swado Namelekana. The Tamano Shinyo Hanga Diu Bayango, Pia Popia de Dine, Minyara Chite. So, Mine Yari Sibare, Erata di Jampai Guru General literally Titi Chacha, dear time, General Anepunlo, Mayababu, Dima Minyara Yupayoha, symbolic look correct, Dumo, figurative look correct. They all pour Jim Pong Chitty today, look to the look that the Yavare. Heavenly drama, one not counting a piazza, counting the young piazza the Kuni and Miara today. Did them a pare that they all pour Ginny the Bones on Chitty. I think they live, but the low and Naga to left Shibare look. So, the name of General Tuyade, Nico would they make Maga Beduro. Jimma, she that made Mapchibare, Tapwakani made Mapchibare with an appearance or Hanzaya Bare. Maymaga Bedule, and Nepian Chemimu Shibare, the Chukri and Nigaro, Mary today, look your Jabare. So Eddie Mudimiga, Mary today, Gauma J. Sinalonga. Tamano Sinabab Chitable, no Sadapian, and Nepian Chinshibare,
ဒါမဲ့ဒီမှာဒီအမျိုးသမီးကရက်ပေါင်း1260 3နှစ်ခွဲငကားကလိုက်လာပါဆိုတော့ तू ကပုံးရတာဖြစ်တယ်ဆိုတော့ဒီလိုမျိုးအဖြစ်ပြက်မယ်ရီရဲ့အသက်တာမှာမတွေ့ဘူးကျွန်တော်တို့ဒါမရှိဘူးလို့ကျွန်တော်တို့ဒါပြောလို့ရပါတယ်ဒုတိယအနေနဲ့အသင်းတော်အနေနဲ့ဘာသာပြန်ကြပါတယ်အနှစ်ပြန်ကြပါတယ်ဒီအမျိုးသမီးဟာအသင်းတော်ကိုဆူလူတာဖြစ်တယ်ကျဲစစ်လုံးကတမန်တော်7ပါးဖြစ်တယ်ပေါ့နော်စသဖြင့်မွေးဖွားလာတဲ့သားကတော့ born again ဒုတိယအကြိမ်မွေးခြင်းခံတဲ့ယုံကြည်သူတွေဖြစ်တယ်ဆိုပြီးတော့မှဒါအနှစ်ပြန်ခြင်းတွေရှိပါတယ်ဆိုတော့ဟုတ်ပြီဆိုတော့နောက်တစ်ခုကတော့ဒီအမျိုးသမီးဟာဓမ္မတိယောဓမ္မဟောင်းရောဗိရန်ကြီးကာလာရောရွေးနှုတ်ခံတန့်ရှင်းသူများအားလုံးကိုကုစားပြုတယ်ကျဲစစ်လုံးကတော့တမန်တော်12ပါးနဲ့ဣသရေလ12မျိုးနွယ်ကိုကုစားပြုတယ်စသဖြင့်အနှစ်ပြန်ခြင်းရှိပါတယ်နောက်တစ်ခုကြတော့ Christian Science လို့ခေါ်တဲ့ဒါခရစ်ယာန်သိပ္ပံပေါ့နော်ဒီခေတ်ဘာသာကြတော့သူတို့ founder ကဒီအမျိုးသမီးဟာသူဖြစ်တယ်သူမွေးဖွားလာတဲ့ဒီတာယုတ်ကြားဟာသူတည်ထောင်တဲ့ Christian Science Church ဖြစ်တယ်လို့လည်းသူအနေနဲ့ပြန်ပါတယ်တချို့ကြတော့လည်းဒီအမျိုးသမီးဟာလူသားအလုံးကိုစားပြုတဲ့အေဝါဖြစ်တယ်စသဖြင့်အနှစ်ပြန်ချင်းအမျိုးမျိုးရှိပါတယ်ဆိုတော့နောက်ဆုံးနဲ့ဒီနေ့ကျွန်တော်တို့ဒါယုံကြည်တဲ့အနှစ်ပြန်ချင်းကတော့ဒီကိုဝန်ဆောင်တဲ့အမျိုးသမီးဟာဧတရီလလူမျိုးဣသရေလဂျူးလူမျိုးကိုကုစားပြုတာဖြစ်ပါတယ်ဂျူးလူမျိုးဆိုတဲ့အခါမှာတာယုတ်ကြားဖြစ်တဲ့မရှိယခရစ်တော်မွေးဖွားလာဖို့ရန်လမ်းကြောင်းတို့မဟုတ်တစားပလာအတုံးတော်ခံအနေနဲ့ဂျူးလူမျိုးတွေဟာဒါမရှိယမွေးဖွားလာဖို့ရန်အတုံးတော်ခံတဲ့အမျိုးသမီးဖြစ်တယ်လို့ကျွန်တော်တို့တွေ့ရပါတယ်။ဘာကြောင့်ကျွန်တော်တို့ပြောနိုင်လဲဆိုတော့မွေးဖွားလာတဲ့သားနဲ့သက်ဆိုင်တာဖြစ်တယ်။မွေးဖွားလာတဲ့သားရုပ်ကြားကြတော့ဒီမှာဘာပြောလဲဆိုတော့ဆိုတော့ကျွန်တော်တို့အောက်မှာကျွန်တော်တို့အငယ်လေးကကျွန်တော်တို့ကြည့်မယ်ဆိုရင်တော့အငယ်9မှာထူမိမ့်မဒီလူမျိုးတကာတို့ကိုတန်လန်တန်နဲ့အုပ်စုလတန်တော်သားရုပ်ကြားကိုဖွာမြင်ဤတဲ့သူမွေးဖွားမဲ့သားကလူမျိုးတကာကိုတန်လှန်တန်နဲ့အုပ်ချုပ်မဲ့သူအုပ်ဆိုးမဲ့သူဖြစ်သောကြောင့်ခရစ်တော်ဖြစ်တယ်လို့ကျွန်တော်တို့ဒါကောက်ချက်ချလို့ရပါတယ်ဆိုတော့ born again Christian တွေလည်းမဟုတ်ပါဘူးเนาะခရစ်တော်ဖြစ်တယ်အဲ့ဒီသားကဟုတ်ပြီတနည်းအားဖြင့်ပြောမယ်ဆိုရင်အသင်းတော်ကခရစ်တော်ကိုမွေးဖွားပေးတာမဟုတ်ပါဘူးဆိုတော့ဧတရီလကခရစ်တော်ကိုမွေးဖွားပေးတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီစာလံချက်ခန်းကျင်းတဲ့အငယ်9မှာဆိုရင်လေတင်းဒီသူတို့ကိုတန်လှန်တန်နဲ့အုပ်ဆို၍မြေအိုးကိုခွဲဖြစ်တဲ့ကဲ့သို့ခွဲဖြစ်ရလိမ့်မည်ဟုငါအမိန်တော်မူ၏ယေရှုခရစ်နဲ့ပတ်သက်တဲ့မရှိယနဲ့ပတ်သက်တဲ့ဒါ prophet ပြုချက်ဖြစ်ပါတယ်စာလံနိကိုနောက်တစ်ခုကျွန်တော်တို့ဗျာဒိတ်ချက်ခန်းကျင်းနှစ်အငယ်26နဲ့29မှာကျွန်တော်တို့တွေ့ရပါတယ်တွာတိရအသင်းတော်မှအောင်မြင်သူများကိုနော်အောင်မြင်သူများခရစ်တော်နဲ့အတူလန်တန်ဖြင့်အုပ်ချုပ်မယ်အုပ်ချုပ်ရတော့အခွင့်ရမယ်ဆိုပြီးတော့မှပြောထားပါတယ်အကျင့်ကူဒီအောင်မြင်၍အဆုံးနိုင်အောင်ငါအကျင့်ကူချင်းဤငါခမင်းတော်ဒီငါအားအခွင့်ပေးတော်မူတဲ့ကဲ့သို့လူမျိုးတို့ကိုအုပ်ဆိုးစေခြင်းငါထိုသူအားငါဒီအခွင့်ပေးမိထိုသူဒီတန်သူတို့ကိုတန်လန်တန်နဲ့အုပ်ဆိုးရဲ့ညီအိုးကိုခွဲပြစ်တဲ့ကဲ့သို့ခွဲဖြစ်ရလိမ့်မည်ခရစ်တော်နဲ့အတူအုပ်ဆိုးရတဲ့အခွင့်ရမယ်တဲ့တချို့ကလည်းဒီတာယုတ်ကြားဟာဂျူးလူမျိုး3,400,000ဖြစ်တယ်လို့လည်းယုံကြည်ကြပါတယ်ဒီကျမ်းပိုက်တွေရတော့ခရစ်တော်ကိုဆူလိုခြင်းပဲဖြစ်ပါတယ်ဟုတ်ပြီဆိုတော့ခရစ်တော်ကိုမွေးဖွားပေးမဲ့ဧတရီလလူမျိုးကျွန်တော်တို့ဘယ်လိုပြောနိုင်လဲဘာကြောင့်လဲဆိုတော့နေကိုဝတ်တယ်နော်ဒီနေရာမှာလာကိုချီဖြစ်နေရောလာရောခေါင်းမှာကျဲစင်နှလုံးရောတရဖူ
Yo, na go ma tarapu sound dare, any tarapuga, diadem look correct, Towin tarapu mobile, Stephanos looks correct, Juzabi yare, Agzat mamia yare tarapu, that's Sulu Chimchibare. Hobby, Yodomi had Niola Yoche, Citizen, Senelo, Patanire. Di cheku jansa ma chindro shamen su ni sa so pong sam check aro ka ba chat 30ခုငယ်9နဲ့10မှာယောသရဲ့အိမ်မက်ထဲမှာသူ့အဖေရဲ့နေလကျဲစစ်နှလုံးနော်စစ်စင်းကသူ့ကိုကိုးကွယ်နေတယ်ရှစ်ခိုးနေတယ်ဆိုတော့ကျွန်တော်တို့ဒီအိမ်မက်ထဲမှာယောသရဲ့အိမ်မက်ကိုကြည့်ချင်းအပြင်ဒါဟာအေးတရီလလူမျိုးကိုကိုစားပြုလဲလို့ကျွန်တော်တို့ကောက်ချက်ချနိုင်ပါတယ်ဟုတ်ပြီတမကျန်းစာဒီဗျာဒိတ်ချမ်းထဲမှာပဲထူးခြားတဲ့အမျိုးသမီးလေးဦးအကြောင်းကိုကျွန်တော်တို့တွေ့ရပါတယ်ထူးခြားတဲ့အမျိုးသမီးလေးဦးပထမကတော့ယေဇဗေလဖြစ်ပါတယ်ဂျေဇဘဲလ်ဗျာဒိတ်ချမ်းခန်းချင်းနဲ့အငယ်20ထဲမှာရှိပါတယ်ဒီအမျိုးသမီးကြောင့်ယေဇဗေလဒီယေဇဗေလကဘာကိုစားပြုလဲပုံဆောင်လဲဆိုရင် paganism လို့ခေါ်တဲ့မာယွန်းတဲ့ဘာသာရေးမာယွန်းတဲ့ကူးကွယ်ခြင်းရုပ်ထုနတ်ကူးကွယ်ခြင်းကိုပုံဆောင်တာဖြစ်တယ်အသင်းတော်ထဲမှာနော်ဒီຢာတွေလူသားထဲမှာညဉ့်ညမ်းစေတဲ့လူသားတွေကိုညဉ့်ညမ်းစေတဲ့မာယွန်းတဲ့ဘာသာရေးကိုစားပြုတဲ့ Jezebel ဒုတိယအမျိုးသမီးကတော့ပြစ်စားမလို့ခေါ်ပါတယ်ကျွန်တော်တို့မရောက်သေးပါဘူးဗျာဒိတ်ချခန်းကြီးစစ်ခွန်အငယ်1ကနေခွန်ဗျာဒိတ်ချစစ်ခွန်မဲ့အငယ်58မှာတွေ့ရပါတယ်ဒီပြစ်စားမကတော့ဘာကိုပုံဆောင်လဲ apostate church လို့ခေါ်တဲ့ရွေ့ရော့ဖောက်ပြန်တဲ့အသင်းတော်ခြေဆောင်ခြင်းပြင်းမှကြံနေသေးတဲ့အမေရိကန်ခရစ်ယာန်ဘာသာရေးနော်ဒီရွေ့ရော့ဖောက်ပြန်တဲ့အသင်းတော်ကိုကိုစားပြုတာဖြစ်ပါတယ် antichrist ကအတုံးပြုမဲ့အတုံးချမဲ့ဘာသာအသင်းတော်အဖွဲ့အစည်းဘာသာရေးဖြစ်ပါတယ်နံပါတ်3ကတော့သရုပ်သမီးဖြစ်ပါတယ်တိုးတငယ်ဤသရုပ်သမီးတိုးတငယ်ဤသရုပ်သမီးလို့ခေါ်ပါတယ်ဗျာဒိတ်ချခန်းကြီးစစ်ကိုအငယ်ခွန်အသင်းတော်ကိုသရုပ်သမီးနော်သရုပ်သမီးလို့ခေါ်ပါတယ်အပြူကညာပေါ့နော်နိကောခန်းကြီး7နှစ်မှာလည်းအပြူစင်လို့ခေါ်ပါတယ်ဒါဆိုရင်ဒီနေရာမှာကျွန်တော်တို့တွေ့ရတဲ့စတုဒ္ဒမြောက်အမျိုးသမီးကတော့တာဘောဝေဒနာခံစားနေတော့မိန်းမဖြစ်ပါတယ်ဗျာဒိတ်ချစနစ်တဲမှာတွေ့ရတဲ့ကျွန်တော်တို့မျိုးသမီးကတော့ဒါယေဇဗေလလည်းမဟုတ်ပါဘူးပြစ်ဒဇာမလည်းမဟုတ်ပါဘူးသရုပ်သမီးခရစ်တော်ရဲ့တိုးတငယ်ရဲ့သရုပ်သမီးလည်းမဟုတ်ဘူးတာဘောဝေဒနာခံစားတော့မိန်းမဖြစ်ပါတယ်ဆိုတော့ဓမ္မဟောင်းကိုကြည့်တဲ့အခါမှာဧသရီလဟာယေဟောဝါဘုရားရဲ့လက်ထပ်ထားတဲ့ဇနီးလို့တင်စားတာဖြစ်တယ်ဟေရှိယ54တစ်ယေရမိ3ခန်းငယ်1ကနေ14ဟောရှေခန်းချင်းနှစ်14ကနေ23အသင်းတော်ဟာဘုရားသခင်ရဲ့ဇနီးအနေနဲ့တင်စားခြင်းမရှိဘူးခရစ်တော်ရဲ့သရုပ်သမီးအနေနဲ့ပဲတင်စားခြင်းရှိပါတယ်ဧသရီလကျတော့ဘုရားသခင်နဲ့သစ္စာဆိုထားတဲ့လက်ထပ်ထားတဲ့ဇနီးတဲ့ဆိုပြီးတော့မှခိုင်းနိုင်တဲ့ဖောက်ပြန်တော့ဇနီးနဲ့ခိုင်းနိုင်ထားတာဖြစ်တယ်ဆိုတော့နောက်ထပ်ကျွန်တော်တို့ဟေရှိယ26ခွန်66ခွန်မှာလဲမိခါခန်းကြီး40 53ဝေဒနာခံစားနေတဲ့မိန်းမကဲ့သို့တင်စားတဲ့ဣသရီလလူမျိုးကိုနောက်မာကု73ငယ်ခွန်မှာတာဘောဝေဒနာခံစားသောမိန်းမကဲ့သို့တင်စားတာကိုကျွန်တော်တို့တွေ့ရတယ်ဒါဆိုရင်ဒီအချက်တွေကိုကြည့်ချင်းအပြင်ဒီထဲမှာတွေ့ရတဲ့တာပွားခြင်းဝေဒနာခံစားတဲ့ဒါအမျိုးသမီးဟာဧသရီလလူမျိုးကိုကိုစားပြုတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဧသရီလလူမျိုးကိုကိုစားပြုတယ်လို့ပြောတဲ့အခါမှာကဘာအိုးကျမ်းကနေစပါတယ်အတိတ်ကနေလည်းစပါတယ်ကျွန်တော်တို့ကဘာအိုးကျမ်းခန်းကြီး3အငယ်15မှာဆိုရင်ကျွန်တော်တို့မွေနဲ့စာတန်နဲ့ဧဝမိမအချားမှာရန်ညုံစတင်တာကိုတွေ့ရတယ်ပြီးရင်အဲ့ဒီစာတန်ကမရှိယမွေးဖွားလာမယ်မိမရဲ့အမျိုးနွယ်တွေကမိမရဲ့အမျိုးနွယ်တွေကမွေးဖွားလာမယ်မရှိယကစာတန်ရဲ့မွေးရဲ့ခေါင်းကိုနော်ဒါနင်းချီမဲဆိုတဲ့ prophet ပြုချက်ရှိသောကြောင့်မိမရဲ့မျိုးဆက်တဲမှာမရှိယမွေးဖွားလာမယ်လမ်းကြောင်းကိုသူကအမြဲတမ်းတိုက်ဖြစ်တာကိုကျွန်တော်တို့တွေ့ရတယ်ပထမဆုံးသူတို့ရဲ့သားဖြစ်တဲ့မိမရဲ့သားဖြစ်တဲ့ကာယနကအာဘီလကိုတတ်တာကိုကျွန်တော်တို့တွေ့ရတယ်
ဒါလူအနေနဲ့တတ်ပြီးမဲ့နောက်ွယ်မှာဒါစာတန်ရဲ့လှုပ်ဆောင်ချက်ဖြစ်ပါတယ်စာတန်ရဲ့လှုပ်ဆောင်ချက်ဖြစ်ပါတယ်ဆိုတော့စာတန်ကကိုင်းနာကိုအသုံးပြုပြီးတော့မှအာဒီလကိုတတ်ဘာကြောင့်လဲမရှိယမမွေးဖွားနိုင်အောင်ဖြစ်ပါတယ်ဒါပေမဲ့ဗျာဒကယ်ကျေးဇူးတော်ကြောင့်ရှီတပြန်ပြီးတော့မှမွေးဖွားလာပါတယ်ရှီတမွေးဖွားလာပါတယ်ကပောက်ချက်ခန်းကြီးလေးငယ်9မှာထပ်ပြီးတော့မှစာတန်ကနောက်သူကြက်စင်းတဲ့ကောင်းကင်တမန်တွေအားဖြင့်ဒီရှီတရဲ့အမျိုးအနွယ်ပြည့်စည်အောင်နော်ညစ်ညမ်းသွားအောင်သူကပြန်ပြီးတော့မှဒါအလုပ်လုပ်ပါတယ်ဖောက်ပြန်အောင်သူကဖြစ်စည်းပါတယ်ဒါပေမဲ့နောဤနဲ့သူရဲ့မိသားစု10ယောက်ကပောက်ချက်ခန်းကြီး6မှာသူတို့ကလွတ်မြောက်လာပါတယ်သူတို့အားဖြင့်မရှိယမွေးဖွားခြင်းကမွေးဖွားမယ့်မျိုးဆက်ကဆက်လက်ပြီးတော့မှတည်တတ်ပါတယ်ဆက်လက်ပြီးရှင်းတတ်ပါတယ်ဆိုတော့နောက်ကျွန်တော်တို့ဒီအမိဝန်တွေကဒီမွေးဖွားရေဘကာထဲကနေမွေးဖွားလာတဲ့ဒီအေတုနဲ့ယာကုပ်ပေါ့နော်အေတုကယာကုပ်ကိုဘာကြောင့်တတ်ဖို့ကြံစီတယ်လဲအကြောင်းမျိုးမျိုးတော့ရှိမှာပါသူရဲ့နောက်ခံတမိုင်းမှာတော့တော်ညာလည်းပဲကလကာရဲ့နောက်ွယ်မှာတကယ်ဇလန်ရဲ့နောက်ွယ်မှာစာတန်ကအေတုကိုအသုံးပြုပြီးတော့မှဂတိတော်သားဖြစ်တဲ့မရှိယမွေးဖွားလာမဲ့မျိုးဆက်တော့မဟုတ်မျိုးဆက်ဖြစ်တဲ့ယာကုပ်ကိုတတ်ဖို့ရန်ကြိုးစားတာဖြစ်ပါတယ်ကျွန်တော်တို့ဆက်ကြည့်မယ်ဆိုရင်ရှောလုနဲ့ဒါဝိဒ်မှာလဲရှောလုကနော်ဘာဖြစ်လို့ဒါဝိဒ်ကိုတတ်ချင်နေတာလဲမရှိယမွေးဖွားလာဖို့ရန်ဒါဝိဒ်ကအသုံးတော်ခံတယ်ဖြစ်သောကြောင့်ဒါစာတန်ကရှောလုကိုအသုံးပြုပြီးတော့မှဒီပြတ်တောက်ဖို့ရန်ဒါဝိဒ်ကိုအပြစ်ရှင်းဖို့ရန်ကြိုးစားနေတာဖြစ်ပါတယ်ပိရတိဘီရင်ပါရှာဘီရင်ခေတ်မှာလဲအဲတကာမိဖုရားခေတ်မှာလဲဂျူးလူမျိုးများအားလုံးကိုတုတ်တင်ရှင်းလင်းမှုရန်စာတန်ကအကြံစီရှိပါတယ်သို့တော်ညာလည်းပဲမအောင်မြင်ပါဘူးနောက်ဆုံးသခင်ယေရှုမွေးဖွားချိန်မှာစာတန်ကဟေရိုအားဖြင့်ဒီကလေးကိုတတ်ဖို့ရန်ကြိုးစားပြီးတော့မှနှစ်နှစ်အောက်ဒါကလေးများကိုတတ်ဖြစ်ပါတယ်အဲ့ဒီဘက်လင်နာတဲ့ဝဲမှာမာတေခါချင်းနစ်ပါဒါမဲ့ဘုရားခင်ကခွင့်မပေးပါဘူးเนาะဒါသူငယ်တော်ယေရှုကသူရဲ့မိဘနဲ့အတူအီဂျစ်ပြည်ကိုထွက်ပြေးရပါတယ်ဒီအချက်တွေကျွန်တော်တို့ကြည့်တဲ့အခါမှာမိမနဲ့တော်၎င်းဂျူးလူမျိုးနဲ့စာတန်ကြားထဲမှာအမြဲတမ်းပရိပိတ်ခရှိတယ်စာတန်ကအညှိုးထားတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒါသခင်ယေရှုမွေးဖွားပြီးမှနော်နောက်ဆုံးအတိခံတဲ့လူသားအလုံးအတွက်လေဝါကတိုင်းမှာပြည်ရင်ကောင်းကင်ဘုံရှင်ပြထမြောက်သူကောင်းကင်ဘုံကိုတက်သွားတာဖြစ်တယ်ဆိုတော့ရှင်ပြထမြောက်ကောင်းကင်ဘုံကိုတက်သွားတဲ့အခါကျတော့စာတန်ကမတက်နိုင်ပါဘူးဒီသားကိုမတက်နိုင်ဘူးသူကတက်ခွင့်မရှိဘူးပေါ့နော်ဆိုတော့ကျွန်တော်တို့ဒီခုနကတွေ့ရတဲ့အငယ်9မှာထိုမိမဒီလူမျိုးတကာကိုတန်လန်တာနဲ့အုပ်ဆိုးလက်တတော်သားယောက်ျားကိုဖွားမြင်၏ထိုသားကိုဘုရားခင်ထံတော်သို့ပလင်တော်သို့၎င်းချီယူတော်မူ၏ကောင်းကင်ကိုတက်ကြွခြင်းကိုပြောချင်တာဖြစ်တယ်စာတန်ကသားတော်ယေရှုကိုသားယောက်ျားကိုတတ်ခွင့်မရှိဘူးအဲ့ဒါကြောင့်ယေရှုကောင်းကင်ဘုံတက်ပြီးမှတော့မှဒီဂျူးလူမျိုးကိုနော်အညိုအာဂါဒပူပွားပြီးတော့မှပူကြီးပြီးတော့မှဆက်လက်ပြီးတော့မှမုံတီးတာဖြစ်တယ်ဘုရားသခင်ရဲ့အကြံစီမပြည့်စုံရနိုင်အောင်ဒီဂျူးလူမျိုးတွေကိုတုတ်တင်ရှင်းလင်းမှုကြိုးစားခဲ့တယ်ကျွန်တော်တို့1800နော်ဝန်းကျင်မှာဆိုရင်ဒီဥရောပနိုင်ငံတွေမှာ anti-semitism လို့ခေါ်တဲ့ anti-semitic လို့ခေါ်တဲ့ဂျူးဆန့်ကျင်ရေးပြင်းထန်လာတာကိုကျွန်တော်တို့တွေ့ရတယ်ဒီစပိန်နိုင်ငံတွေမှာဆိုရင်နှင်ထုတ်ခြင်းခံရတယ်ပြီးရင် Roman Catholic Church မှာစာ၍ဒီခရစ်ယာန်တွေလည်းဒီဂျူးတွေကိုရင်းဆဲခဲ့တဲ့တမိုင်းတွေရှိခဲ့တယ်ခရစ်တော်ကိုတတ်တော်သူတွေခရစ်တော်ကိုတတ်တဲ့တရားခံတွေဆိုပြီးတော့မှဂျူးတွေကိုဒါအမြင်မကြည့်ခဲ့ဘူးပေါ့နော်မုန်းတီးခဲ့တဲ့ခြေတွေလည်းရှိပါတယ်ကျွန်တော်တို့ဒုတိယကမ္ဘာစစ်မှာဆိုရင်ဟစ်တလာအားဖြင့်နော်လူ6တန်းလောက်ကိုဒါစာတန်ကဒါဖျက်ဆီးခဲ့ပါတယ်နောက်မွတ်စလင်နိုင်ငံများနဲ့လည်းအကြိမ်ကြိမ်ပရိပိက္ခတွေဖြစ်တယ်ဒါဂျူးလူမျိုးကိုတုတ်တင်ရှင်းလင်းမှုရအမြဲတမ်းစာတန်က
ကျိုးစားတယ်ဆိုတဲ့ချစ်ကိုကျွန်တော်တို့တမိုင်းအထောက်ထားများအားဖြင့်ကျွန်တော်တို့တွေ့ရပါတယ်ဒီနေ့ထိတိုင်အောင်အဲ့ဒီစာတန်ကအဲ့ဒီငကားကနော်ဒီဂျူးလူမျိုးတွေကိုဒါနှိပ်စက်ဖို့ညှဉ်းပန်းဖို့ဒါကြံစည်နေတော့ဖြစ်တယ်ဆိုတာကိုကျွန်တော်တို့သိဖို့ဖြစ်တယ်ဟုတ်ပြီဆိုတော့ကျွန်တော်တို့ဂျူးလူမျိုးဖြစ်မှန်းကိုကျွန်တော်တို့သိသွားပြီအခုကျွန်တော်တို့နောက်တစ်ဆင့်ယာရီချအခန်းကြီးစနစ်အငယ်3ဝါနေ4ကျွန်တော်ကြည့်မယ်ဆိုရင်အစင်းနေတော့ငါးကြီးနော်အစင်းနေတော့ငါးကြီးအကြောင်းကိုကျွန်တော်တို့ဆက်လက်ပြီးဖတ်ရအောင်လို့အခန်းငယ်3ကောင်းကင်၌အခြားသောနမိတ်လက္ခဏာပေါ်လာဒီကအစင်းနေသောငါးကြီးဒီခေါင်းခုနှလုံးကျူဆယ်ချောင်းနဲ့တကွခေါင်းပေါ်၌တရဖူခုနစုကိုဆောင်းလျက်ရှိသူ၏အမြဲဒီကောင်းကင်ကျဲသုံးစုတစုကိုဆွဲငင်၍မြေကြီးသို့ချလိုက်လေ၏တားကိုဖွာလူသောမိမသည်ဖွာသောအခါငကားသည်ထိုသားကိုကိုက်စားမိအကြံနဲ့မိမရှိ၌ရပ်နေ၏တဲ့နော်ရပ်နေ၏ဟုတ်ပြီဒီနေရာမှာတကယ်စာတန်ကငကားကြည်လားဆိုရင်မိုးပါဦးဒါကဒါပုံဆောင်ချက်တရုပ်ဖော်ခြင်းဖြစ်ပါတယ်စာတန်ဟာလင်းသောကောင်းကင်တမန်ကဲ့သို့လဲနော်သူတရုပ်ဆောင်နိုင်တာဖြစ်တယ်ထင်ရှားနိုင်တာဖြစ်တယ်ဒီနေရာမှာငကားဆိုတာကတော့သူ့ရဲ့စာတန်ရဲ့ character အကျင့်စာရိတ္တရစ်စစ်ကြမ်းကြုတ်ခြင်းကိုဖော်ပြခြင်းဖြစ်ပါတယ်ဒီမှာအစင်းနေတယ်နေတော့အစင်းရှိတယ်တဲ့နော်အစင်းနေတော့တဲ့ fiery red မီးရောင်ကဲ့သို့အနီရောင်ပေါ့နော်ကျွန်တော်တို့ဗျာဒိတ်ကျမ်း6:4မှာဒုတိယတစ်စိတ်ဖွင့်ပြတာနဲ့မြင်းနေစစ်တိုက်ဖို့အရန်ကြွလာတယ်ပေါ့နော်တွေးထွက်တန်ယူမှုကိုကိုစားပြုတယ်မြင်းနေအဲ့ဒါနဲ့တူတူပဲဖြစ်တယ်ဒီမှာငကားကခေါင်းခုနှလုံးရှိတယ်ကျူဆယ်ချောင်းရှိတယ်နော်ဒါကဘာကိုပုံဆောင်တာလဲခေါင်းခုနှလုံးနဲ့ကျူဆယ်ချောင်းခေါင်းခုနှလုံးဆိုတာကတော့လာမက်အန်တီခရစ်နိုင်ငံစာရအတုံးချမဲ့အန်တီခရစ်နိုင်ငံကိုကိုစားပြုတယ်ခေါင်းကျူဆယ်ချောင်းဆိုတော့ဧဒရီလကိုရံမိမကိုရံဘက်ပြုမဲ့ရံဘက်ပြုတဲ့ empire တိုင်းနိုင်ငံခုနှစ်ခုကိုကိုစားပြုတာဖြစ်တယ်ဥပမာဆိုရင်ကျွန်တော်တို့ဒီဂျူးလူမျိုးတွေနဲ့ပတ်သက်တဲ့ဒီတိုင်းနိုင်ငံတွေပါတယ်လေစာရအတုံးပြုခဲ့တဲ့တိုင်းနိုင်ငံတွေ empire တွေကနံပါတ်1 Egypt ရှိမယ် Ashur ရှိမယ်ဘာဘူးလုံ3လေပိရတိပါရှာငါ Greek 6ရောမခွန် New Roman Empire တို့ဘုတ် revive ပြန်လည်ထလာမဲ့အနာဂတ်ရောမ Empire ဒီခေါင်းခုနှလုံးကဒီတိုင်းနိုင်ငံ Empire ခုနှစ်ခုကိုပူဇော်ပြုတာဖြစ်တယ်ဂျူဆယ်6ကတော့ဂျူကဘာလဲဆိုတော့အုပ်ချုပ်ခြင်းအစိုးရဒါလည်းအစိုးရတို့မဟုတ်မင်း10ပါးကိုပူဇော်ပြုတာဖြစ်တယ်တို့မဟုတ်10နိုင်ငံပေါ့နော်ဒါ empire ဒါကမင်းတို့မဟုတ်နိုင်ငံဆိုတော့ကျွန်တော်တို့ဗျာဒိတ်ကျမ်းထဲမှာဒီဂျူးလူမျိုးကိုနှိပ်စက်တဲ့ empire ခုနှစ်ခုခေါင်းခုနှစ်လုံးနဲ့ငါးရဲ့ခေါင်းခုနှစ်လုံးကိုကျွန်တော်တို့တွေ့ရတယ်ဒိုင်ယေလရဲ့ယူပိုင်ုံထဲမှာတော့ဒိုင်ယေလနဲ့ပတ်သက်တဲ့ empire ရသူ့ခက်မှာဆိုရင်တော့သူကတားရဲလေးကောင်ကိုသူမြင်ခဲ့ပါတယ်ပထမတားရဲကရှင်သိဘာဘူးလုံကိုကိုစားပြုပါတယ်ဒုတိယတားရဲကဝုတ်ဝန်ပါရှာကိုကိုစားပြုပါတယ်တတိယတားရဲကဂျပစ် Greek Empire ကိုကိုစားပြုတယ်စတုတ္ထတားရဲကတော့ရောမကို Empire ကိုကိုစားပြုတယ်သူကတန်မနစ်သွားရှိတယ်ကြောက်စရာအမတန်မှကောင်းတယ်ရက်စက်ကြမ်းကြုတ်တယ်အဲ့ဒီစတုတ္ထတားရဲမှာချူ10ချောင်းရှိတယ်တဲ့10နိုင်ငံအဲ့ဒီ10ချောင်းထဲမှာတဲ့ချူငယ်လေးတစ်ခုထွက်လာတယ်တဲ့အဲ့ဒီချူငယ်လေးကနော်ကြံတဲ့3ချောင်းကိုနှုတ်တယ်နော်ဒါဝါကြွားတဲ့စကားတွေပြောတယ်ဖျားကိုကဲ့ရဲ့တဲ့စကားတွေပြောတယ်ဒီချူငယ်လေးကဘာကိုပြောချင်လာလဲဆိုတော့ရောမ Empire ရဲ့အတစ်ထွက်လာမဲ့အနာဂတ်ရောမ Empire ကိုကိုစားပြုတာဖြစ်တယ်ဒီကောင်းခုနှလုံးချူဆယ်ချောင်းပြီးရင်ဒီကောင်းခုနှလုံး
မှာဘာရှိလဲဆိုတော့တရဖူခုနဆူကျွန်တော်တို့တွေ့ရတယ်ဒီတရဖူတွေက diadem ဖြစ်တယ် staples မဟုတ်ဘူးအားကစားရတဲ့တရဖူမဟုတ်ဘူးရှင်ဘီရင်နေနဲ့သက်ဆိုင်တဲ့တရဖူ kingly crowns တော်ဝင်တရဖူတွေဖြစ်တယ်ဆိုတဲ့အချက်ကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီနဂါရဲ့အမြည်ကကောင်းကင်ကျဲ3စုတစုဆွေးငင်ပြီးတော့မြေကြီးတို့ချတယ်ဆိုတာကတော့အတိတ်မှာဖြစ်ပျက်ခဲ့တဲ့အရာဖြစ်ပါတယ်ရေကြီးလ28ထဲမှာကျွန်တော်တို့တွေ့ရပါတယ်ကောင်းကင်၌ပုံကန်ခြင်းရှိပါတယ်အဲ့ဒီပုံကန်ခြင်းမှာစာဒန်လူရှဖာကကောင်းကင်တမန်3စုတစုကိုသူကစီယုံပြီးတော့မှဘုရားခင်ကိုပုံကန်တယ်ဆိုတဲ့အတိတ်ကဖြစ်ရကြောင်းကိုနောက်ကြောင်းပြန်ခြင်းဖြစ်ပါတယ်တားယုံကြားကိုကြိုက်စားခြင်းကတဲ့အဲ့ဒီမိမကခလင်းမွေးမွေးချင်းကြိုက်စားဖို့ရန်နော်ငကားကရက်နေတယ်တဲ့နော်တကယ်ယေရှုမွေးဖွားလာတဲ့အချိန်မှာစာတန်ကရောမအင်ပါယာကိုအသုံးပြုတယ်ရောမအင်ပါယာအောက်မှာဟေရုဒ်ကိုအသုံးပြုတယ်ဟေရုဒ်အားဖြင့်ယေရှုကိုတတ်ဖို့ရန်ကြိုးစားတော်ညာလည်းပဲမိဘများကအီဂျစ်ပြည်တို့ထွက်ပြီးတော့မှတင်ရှောင်သွားတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ယောဟန်ရဲ့ခရစ်ဝင်ကျမ်းထဲမှာသခင်ယေရှုမွေးဖွားလာခြင်းသူမရေးခဲ့ဘူးမာသဲမာကိုလူကာကရေးပြီးမယ်ရှင်ယောဟန်ကမရေးခဲ့ပါဘူးခရစ်ဝင်ကျမ်းဒါပေမဲ့ဗျာဒိတ်ကျမ်းထဲမှာယေရှုခရစ်မွေးဖွားခြင်းကိုသူကဒီနေရာမှာနောက်ဆုံးကျမ်းထဲမှာပြန်ရေးသွားတာကိုကျွန်တော်တို့ဒါတွေ့ရတယ် prophetic sense ပေါ့နော်ဗျာဒိတ်ယူပါရောအပြင်ပြန်ရေးသွားတယ်ပြန်ဖော်ပြတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဆိုတော့တားယုတ်ကြားမွေးဖွားလာတဲ့တားယုတ်ကြားလူမျိုးတကာကိုအုပ်ဆိုးမဲ့လူတဲ့နော်လူမျိုးတကာကိုအုပ်ဆိုးမဲ့ဆိုတော့3 4 5 6ကျွန်တော်တို့ဆက်ပိုက်ထိုမိမဒီလူမျိုးတကာကိုတန်လန်တန်နဲ့အုပ်စုလက်တတော်တားယုတ်ကြားကိုဖွားမြည်၏ထိုသားကိုဘုရားသခင်ထံသို့၎င်းပလင်တော်တို့၎င်းချီယူတော်မူ၏မိမဒီအရစ်1260ပတ်လုံးတော်၌ကျွေးမွေးခြင်းကိုခံရမည်အကြောင်းဘုရားသခင်ပြင်ဆင်တော်မူသောအရတ်သို့ပြေးလေ၏တားယုတ်ကြားအကြောင်းကိုတော့ကျွန်တော်တို့သိပါပြီတန်လန်တန်နဲ့လူမျိုးတကာအုပ်ချုပ်မဲ့သူကယေရှုခရစ်တော်မရှိယပဲဖြစ်ပါတယ်ဟေရှာယခန်းကြီး96ခွန်မှာလဲတားယုတ်ကြားကိုပေးသနာတော်မူ၏ငါတို့ဘုဆိုကြတော့မှယေရှုကိုပဲရည်ညွှန်းထားတာကျွန်တော်တို့တွေ့ရတယ်နော်ကောင်းကင်တို့ချီယူတယ်ခေါ်ထပ်ချီဆောင်ခြင်းခံတယ်ဆိုတာရှင်ပြန်ထမြောက်ခြင်းနဲ့ကောင်းကင်တို့သက်ခြင်းကိုပြောချင်တာဖြစ်တယ်။ဒါမွေးပြေးတာနဲ့မိမကထွက်ပြေးပါတယ်နော်ထွက်ပြေးတယ်။ဒီနေရာမှာမိမဟာဖယားခင်ပြင်ဆင်ထားတဲ့နေရာမှာရစ်ပေါင်း1260နော်1260ဒီမှာတော့မြည်ထားဘူး1260လအနေနဲ့ဆိုလအနေနဲ့ဆိုရင်42လတစ်အနေနဲ့ဆိုရင်3နှစ်ခွဲဖြစ်ပါတယ်တနည်းအားဖြင့်ဘေးဒဏ်ကြီးကာလရဲ့ဒုတိယ3နှစ်ခွဲထွက်ပြေးတယ်ပုံးရှောင်တယ်ပေါ့နော်ဘုရားတခင်ကကြွေးမွေးဆောင်ရှောက်တယ်ကွယ်ကာတယ်အတိတ်ကတော့ဒီဂျူးလူမျိုးဟာအန်တီခရစ်ကလာတိုက်ခိုက်တဲ့အခါမှာ3ပုံ2ပုံကဒါအသက်ခံရမှာဖြစ်တယ်ဘေးဒဏ်ကြီးကာလဒုတိယမှာသို့တော်ညာလည်းပဲနော်တပုံကတော့လွတ်မြောက်မှာဖြစ်တယ်ဒီအကြံကျွန်းလွတ်မြောက်တဲ့လူတွေကဘုရားခင်ပြင်ဆင်ထားတဲ့နေရာမှာပုံမှာဖြစ်တယ်ဘုရားခင်ကကွယ်ကာမှာဖြစ်တယ်ကျွေးမွေးဆောက်ရှောက်မှာဖြစ်တယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ဟုတ်ပြီဆိုတော့အခန်းငယ်ခွန်ကနေ9ထိကျွန်တော်တို့တွားရအောင်ကောင်းစရာတော့ကောင်းကင်၌စစ်ပွဲတဲ့ကောင်းကင်၌စစ်ပွဲခွန်ကောင်းကင်၌စစ်ပွဲစစ်ဖြစ်၏မိတ်ခီလာနှင့်သူဤကောင်းကင်တမန်တို့သည်ငကားကိုစစ်တိုက်ကြ၏ငကားနှင့်သူဤတမန်တို့သည်စစ်တိုက်၍မနိုင်ကြကောင်းကင်၌လည်းသူတို့နေစရာမရှိထိုအခါဤလောကတနိုင်ငံလုံးကိုလက်ဖြာ၍မာနစာတန်အမေရှိသောရှင်းမွေဟောင်းတီးဟူသောငကားကြီးကို၎င်းသူနှင့်အတူသူဤတမန်တို့ကို၎င်းမြေကြီးသို့ချလိုက်ကြ၏တဲ့မြေကြီးတို့ချလိုက်ကြ၏ကောင်းကင်၌စစ်ပွဲဖြစ်တယ်တဲ့အေရင်ဥယျာဉ်မှာလူသားကြဆင်းပြီးကြတဲ့ကစာတန်ဟာလူသားတွေကိုဆွတ်ဆွဲကိုရအမြဲတမ်းဖျားသခင်ရဲ့ပလင်တော်တို့မျက်မှောက်တော်တို့တူးဝင်ခွင့်ရတာကိုကျွန်တော်တို့တွေ့ရပါတယ်ဒီမှာတွေ့ရလဲဆိုယောဘကျမ်းအခန်းကြီး1 အငယ်30မှာယောဘ
ပြစ်တင်ဖို့ရန်ဖျားရှိမောက်လို့ဝင်ခွင့်ရတာအာကာသမှာကောင်းကင်မှာသူလှုပ်ရှားလို့ရတယ်ဖျားရှိမှာတော့ဝင်စားလို့ရတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်တချို့ကစာတန်ကဘာဖြစ်လို့တတ်ရှင်းတဲ့ဖျားစီမှာတွားလို့ရတာလေဆိုပြီးတော့မှ theology အရာမိခွန်းထုတ်တာလည်းရှိပါတယ်ယူယူလေးပါဒါဖျားကခွင့်ပြုလို့ဖြစ်ပါတယ်သခင်ယေရှုနားတော်သူကလာကပ်ပြီးတော့မှနော်ဒီလောကတစ်ခုလုံးကိုငါပေးမယ်ဆိုပြီးတော့မှဒါယေရှုကိုတော်မှစုံစမ်းအနားမှာကပ်ပြီးတော့မှစုံစမ်းခွင့်ရတာကိုကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီဒီလောကကြီးနဲ့ဒီအာကာသကိုစာတန်နဲ့အပေါင်းပါများသူ့ရဲ့အဖွဲ့အစည်းပေါ့နော်သူ့ရဲ့ဖွဲ့စည်းကသူ့ရဲ့စစ်တပ်ကထိန်းချုပ်ထားတာကိုကျွန်တော်တို့တွေ့ရတယ်သူတို့ရဲ့အောက်မှာတိုင်းနိုင်ငံတွေအစိုးရတွေနော်လူမျိုးတွေမြို့များသူတို့ကထိန်းချုပ်ထားတယ်ဆိုတာအဲ့ဒီခန်းကြီး6အငယ်7မှာကျွန်တော်တို့တွေ့ရပါတယ်ဆိုတော့အထွတ်မြတ်အာနာစစ်စသဖြင့်ပေါ့နော်ဆိုတော့ဗိဓာကြီးကာလအလယ်ကနေစပြီးတော့မှစာတန်ရဲ့နယ်ပယ်ဟာလွန်မိုးတဲ့နယ်ပယ်ဟာကန့်သက်ချင်းခံရတာကိုကျွန်တော်တို့တွေ့ရတယ်ဒီဗိဓာကြီးကာလအလယ်ကနေစပြီးတော့မှသူဟာအာကာသမှာဒါနေရာမရတော့ဘူးဖျားခင်ရဲ့မျက်မှောက်တော်ပလင်တော်နားလဲချင်းကခွန်းမရှိတော့ပါဘူးသူ့ရဲ့ဩဇာအာဏာကန့်သက်ချင်းခံရတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီနေရာမှာမိတ်ခီလဆိုတဲ့နာမည်ကိုကောင်းကင်တမန်မင်းရဲ့နာမည်ကိုကျမ်းစာထဲမှာ9ချိန်ကျွန်တော်တို့တွေ့ရပါတယ်ဒိုင်လ30 73ဒိုင်လ30 21ဒိုင်လ12ယူဒ1ကိုဗျာရိတ်12ခွန်ဒီ9နေရာမှာမိတ်ခီလအကြောင်းကိုကျွန်တော်တို့ဖော်ပြထားပါတယ်အထူးသဖြင့်သူ့ရဲ့တာဝန်ကဣသရေလလူမျိုးကိုစောင့်ရှောက်ကာကွယ်သူ Defender of Israel ကျွန်တော်တို့တွေ့ရပါတယ်ဒိုင်လခန်းကြီး7အငယ်1မှာထိုကာလ၌တင့်မျိုးသားချင်းတို့၏အမှုကိုစောင့်သောအရှင်ကြီးမိခလဒီပေါ်လာလိမ့်မည်တဲ့လူမျိုးတဆုံတမျိုးမြတ်ဖြစ်ဒီကာလမှာစာ၍ထိုကာလတိုင်အောင်မဖြစ်စဘူးသောစည်ရင်တို့ခက်ကာလသည်ရောက်လိမ့်မည်ထိုကာလအခါစာဆောင်၌စည်ရင်ဝင်သမျှသောတင်၏အမျိုးသားချင်းတို့ဒီကေလွတ်ချင်းတို့ရောက်လိမ့်မည်တဲ့ဗိဓာကြီးကာလကိုကြူတင်ပြီးတော့မှဒိုင်လာက prophet ပြုထားတာဖြစ်တယ်ယူပါယုံအာပြင်ဒီနေရာမှာအဲ့ဒီချိန်ကြရင်မိတ်ခီလပေါ်လာလိမ့်မယ်တဲ့တဲ့မြို့သားချင်းတို့ကိုစောင့်ရှောက်တော့အရှင်ကြီးပေါ့နော်ဆိုတော့ဒီကျမ်းပိုက်ဟာဒီဗျာဒိတ်ချခန်းကြီးစနစ်တဲကဒီကောင်းကင်ကစစ်ပွဲကိုဒါဆုလိုခြင်းဖြစ်ပါတယ်ဒါဆက်ဆက်မှုရှိပါတယ်ဆိုတော့မိတ်ခီလဟာကောင်းကင်တမန်မင်း Archangel လို့ယူဒခန်းကြီးတဲ့အငယ်9မှာပြောထားပါတယ်စာတန်နဲ့တော့ရန်ဖြစ်ပြီးတော့မှဒီဖျားသခင်ဒါဆုံးမပါစီအဲ့လိုပဲစာတန်ကိုသူပြောခဲ့ပါတယ်ဆိုတော့စာတန်ကိုအနိုင်တိုက်ခွင့်သူမရှိပါဘူးအတိတ်မှာဆိုရင်ပေါ့နော်ဒါပေမဲ့ဒီမှာကြတော့နော်ဒါသူ့ရဲ့မိတ်ဆွေဟောင်းကြီးနဲ့ဒါပြန်တွေ့ရတာဖြစ်တယ်ဆိုတော့ဘာဖြစ်လို့မိတ်ဆွေဟောင်းကြီးလို့ပြောနိုင်လဲမိခီလာဟာကောင်းကင်တမန်အားလုံးရဲ့ဒါခေါင်းဆောင်ဖြစ်တယ်ကောင်းကင်တမန်မင်းတက်ရဲ့ဦးဆောင်နော်ဆိုတော့စာတန်ဟာလည်းပဲအရင်ကလူစီဖာဖြစ်တယ်ဒါနဲ့မိုးတောက်တယ်ဖြစ်တယ်ဖခင်ရဲ့မျက်မှောက်တော်မှာရှိတဲ့သို့မဟုတ်ဖခင်ရဲ့ပရိညင်တစ်တာကိုစောင့်ရှောက်တဲ့ဖုံးအုပ်တဲ့ခေရုဘင်တစ်ပါးဖြစ်ခဲ့တယ်အဲ့ဒါကြောင့်စာတန်နဲ့မိတ်ကီလာဟာမိတ်ဆွေဟောင်းနေဖြစ်ပါတယ်ရန်သူဟောင်းမိတ်ဆွေဟောင်းနေဖြစ်ပါတယ်ဒီတစ်ခါသူတို့ပြန်တွေ့တာကိုကျွန်တော်တို့တွေ့ရတယ်ဒီတစ်ခါတော့မိတ်ကီလာနဲ့အတူဒါကောင်းကင်တမန်များဟာဒါဘုရားခင်ကအခွင့်ပေးပါတယ်ဘာအခွင့်လဲဆိုတော့စာတန်နဲ့အပေါင်းပါများကိုကောင်းကင်ကနေအပြည့်ပိုင်နေချပိုင်ခွင့်မောင်းထုတ်ပိုင်ခွင့်ဘုရားခင်ကပေးထားတော့ကြောင့်သူတို့ကဒါအောင်မြင်ခြင်းရတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်အောင်မြင်ခြင်းရဒီနေရာမှာစာတန်အကြောင်းကျွန်တော်တို့ရေးထားပါတယ်ထိုအခါဤလောကတစ်ခုလုံးကိုလက်ဖြား၍မာနစာတန်အမည်ရှိသောရှီးမွေဟောင်းတီးဟူသောနဂါးကြီးကူ၎င်းနဂါးကြီးကူ၎င်းတဲ့
နာမည်၄ခုတောင်မှပေါ်ပြထားပါတယ်စာတန်ဆိုတော့စာတန်မာနစာတန်အမည်ရှိသောရှီးမွေဟောင်းတီးဟူသောငကားကြီးတဲ့ပထမတော့မာန devil demon diabolos ဆိုပြီးတော့မှပြစ်တင်တော်သူပေါ့နော်သူကမာနဆိုတာပြစ်တင်တော်သူအတင်းပြောတော်သူညဉ့်ညမ်းသောဝိညာဉ်ဒုတိယနာမည်ကတော့စာတန်ကတော့ဟေဘရဲလို Satanas ရန်သူလို့အဓိပ္ပာယ်ရပါတယ်ဟေဘရဲလို Satans Greek လိုလည်း Satanas အဓိပ္ပာယ်ကတော့ရန်သူဆန့်ကျင်သူတူပဲဖြစ်ပါတယ်မွေ snack ပေါ့နော်နောက်နာမည်တစ်ခုတော့ငကား dragon serpent sea monster တနည်းအားဖြင့်ပင်လယ်ငကားဆိုပြီးတော့မှဒါသူ့ရဲ့ခေါ်ဝေါ်ရပင်လယ်ငကားဒါဖြစ်ဖို့များပါတယ်ဆိုတော့အမတာမကြောက်စရာကောင်းတဲ့တတဝါနဲ့ခိုင်းနိုင်ထားတာကိုကျွန်တော်တို့တွေ့ရတယ်မာနစာတန်အမည်ရှိသောရှီးမွေဟောင်းတီဟူသောငကားကြီးနဲ့သူ့ရဲ့အဖွဲ့သူ့နောက်လိုက်တွေဟာသူ့ရဲ့တမန်တွေဟာတဲ့မြေကြီးပေါ်သို့ချခြင်းခံရတယ်တဲ့သူဟာတလောကလုံးကိုလက်ဖြားတဲ့လောကကြီးကိုသူ့မုတ်လူသားများကိုလမ်းလွဲစီတော်သူအဓိကတရားခံဖြစ်ပါတယ်ကျွန်တော်တို့ငယ်ကိုထဲမှာကျွန်တော်တို့တွေ့ရတယ်ဟုတ်ပြီကျွန်တော်တို့ဆက်သွားမယ်ဆိုရင်အခုအငယ်30ကနေ7အငယ်30ကနေ7ကောင်းကင်၌ဝမ်းမြောက်ရှင်လန်းခြင်းအာဂါတကောင်းကင်မှမြည်ကြီးပေါ်သို့စာတန်နေချခြင်းခံရသူနဲ့ပေါင်းပါများအာဂါတမှနေခွင့်မရှိတော့ဘူးမြည်ကြီးပေါ်မှာနေချလိုက်တဲ့အခါမှာကောင်းကင်၌နော်အမတန်မှဝမ်းမြောက်ခြင်းရှိတယ်ကောင်းကင်၌ဝမ်းမြောက်ခြင်းရှိတယ်ငါတို့ညီကူများကိုတဲ့နော်ကျွန်တော်တို့ဖတ်ရအောင်ငယ်30ကောင်းကင်ဘုံ၌ကြီးသောအတန်ကယခုမှကယ်တင်ခြင်းဖြစ်၏တကိုးတော်လည်းဖြစ်၏ငါတို့ဘုရားသခင်၏နိုင်ငံတော်နှင့်သူ၏ခရစ်တော်၏အာဏာတော်ဆက်လည်းဖြစ်၏အကြောင်းမူကားငါတို့ညီကူများကိုငါတို့ဘုရားသခင်ရှိတော်၌နေညာမပြည့်ပြစ်တင်သောရန်သူကိုအောက်သို့ချလေပြီတဲ့သူတို့သည်တိုးတငယ်၏အသွေးအားဖြင့်၎င်းမိမိတို့တသက်ခံချက်နှုတ်ကပတ်တရားအားဖြင့်၎င်းအောင်မြင်၍အသေးခံသည့်တိုင်အောင်ကိုယ်အသက်ကိုမနှမျောကြထို့ကြောင့်ကောင်းကင်နှင့်ကောင်းကင်သားတို့ရှင်လန်းကြလောမြေကြီးနှင့်ပင်လေသည်အမင်္ဂလာရှိအကြောင်းမူကားမာနသည်မိမိကာလတခဏသာရှိသည်ကိုသိ၍ရင်းစွာသောဒေါသအမျက်နှင့်တကွတင်တို့ရှိရာတို့ဆင်းလီပြီဟုဆိုကြသည်ကိုငါကြား၏ကောင်းကင်မှာတော့ဝမ်းမြောက်ခြင်းရှင်လန်းခြင်းရှိတယ်ငါတို့ညီကူများကိုဘုရားသခင်ရှိ၌နိညမပြစ်တင်တော်သူဘုရားလူတွေတော်မှပြစ်တင်တယ်သူကဘုရားရဲ့မျက်မှောက်တော်တွေကိုတိုးဝင်တယ်ပလင်တော်ရှိယောဘကိုတော့ပြစ်တင်တယ်ဓမ္မဟောင်းထဲမှာယစ်ပရောဟိတ်ယောရှုကိုလည်းသူပြစ်တင်တယ်သူအဝိညာဉ်ပတ်တယ်ဆိုပြီးတော့မှဒီနေ့ဘုရားရဲ့လူအားလုံးပြစ်တင်တယ်ယေရှုကလွဲလို့ပေါ့နော်ယေရှုကိုတော့ပြစ်တင်ခွင့်မရှိဘူးဆိုတော့ကျွန်တော်တို့ကလည်းဒီတိုင်းပြစ်တင်ချင်သို့တော်ညာလည်းပဲစာတန်ဟာပြစ်တင်တော်သူဖြစ်တယ်ယေရှုခရစ်ဟာဘုရားခင်ရှိမှမှာနေတိုင်းအယူခံပေးတော်သူဖြစ်တယ်ဘုရားရှင်နာမတော်ဘုန်းကြီးပါစေကျွန်တော်တို့ကိုစာတန်ရဲ့တကူကနေကယ်တင်တာပဲမဟုတ်ဘူးယေရှုကစာတန်ရဲ့ဆွတ်ဆွဲချက်ကနေလည်းအမြဲတမ်းဖြောင့်ချက်ပေးကွယ်ကာလေးရှိတဲ့အယူခံပေးတဲ့ယစ်ပရောဟိတ်ကြီးယေရှုကျွန်တော်တို့မှာရှိတာဖြစ်ပါတယ်ခမည်းတော်ရဲ့လက်ရဘက်မှာအမြဲတမ်းစိုးစံပြီးတော့မှထိုင်တော်မူသောကျွန်တော်ရဲ့ယစ်ပရောဟိတ်ဖြစ်ပါတယ်သူသခင်ယေရှုနာမတော်ဘုန်းကြီးရှိပါစေစာတန်ရဲ့ပေါင်းပါများအောက်မှာချတဲ့အခါမှာကောင်းကင်မှာဝမ်းမြောက်တယ်ဘုရားခင်ရဲ့အုပ်ဆိုးခြင်းကတကယ်လာတော့မယ်ခရစ်တော်နိုင်ငံတော်တကယ်တည်ထောင်တော့ဒါပေမဲ့ပင်လယ်နဲ့မြေကြီးတွေတော့အခြေအနေမကောင်းဘူးလောကကြီးတွေတော့မကောင်းဘူးအထွတ်ပဲမယုံကြည်သူများတွေဒါအမင်္ဂလာဖြစ်တယ်တဲ့နော်အမင်္ဂလာဆိုတော့တော့ညာလည်းပဲ
撒旦的帮帮呀，米基波都年头之下，撒旦加身之下，讲见他们但心度များ着咯，我们要是啊ဖြစ်တယ်ခေါ်အားဖြစ်စီတယ်ယုံကြည်ဘာကြောင့်လဲစာတန်ဟာမကြောက်တဲ့အချိန်မှာသူဟာရှုံးနေတော့သူတရားစီရင်ခြင်းခံရမယ်ဖြစ်တော့ကြောင့်မကြောက်တော့ဘူးဖြစ်တော့ကြောင့်တန်ရှင်းသူတွေတွေ့တော့ဝမ်းမြောက်စရာဖြစ်ပါတယ်ဒီနေ့တန်ရှင်းသူတွေကစာတန်ကိုအနိုင်ယူပါတယ်ဘာအားဖြင့်လဲတိုးတငယ်ရဲ့အသွေးတော်အားဖြင့်တစ်ချက်ဒုတိယမိမိတို့တက်တီခံချက်နှုတ်ကပတ်တရားအားဖြင့်မိဒံကြီးကာလ၌ပင်ဧဝံဂေလိတရားဟောဥမာဖြစ်တဲ့ယုံကြည်သူတွေကတတိယနံပါတ်3ကတော့တီရိတိုင်အောင်ကိုယ့်အသက်ကိုမနှမျောတဲ့စာတန်ဘယ်လောက်ပဲနော်ကြမ်းကြုတ်ကြမ်းတမ်းမစေသူဟာအကန့်အသတ်ရှိရဲ့နော်အားလုံးဟာဘုရားသခင်ထိန်းချုပ်ထားတယ်အဲ့ဒါကြောင့်သူတို့ကဒီလောကဒီအသွေးသားဒီခန္ဓာကိုယ်ပင်မနှမျောပဲနဲ့စာတန်ရဲ့ရုပ်တုကိုမကူးကွယ်ပဲနဲ့ဘုရားသခင်ကိုသူတို့ကတာ၍ရွေးချယ်ကြတာကိုကျွန်တော်တို့ဒီအချက်၃ချက်အားဖြင့်စာတန်ပေါ်မှာသူတို့အနိုင်ယူတာကိုကျွန်တော်တို့တွေ့ရတယ်။ဒုတငယ်ရဲ့သူတို့အားဖြင့်မိမိတို့ရဲ့တက်တိခံခြင်းတို့ကပတ်တော်အားဖြင့်မိမိရဲ့အသက်ကိုပဲမနှမျောပဲနဲ့အတိခံနေတိုင်အောင်တည်ရဲတဲ့မန္တုရအသက်ခံရဲတဲ့နော်ဒါစိတ်ဓာတ်တွေကြောင့်နော်စာတန်ပေါ်မှာအနိုင်ယူတာဖြစ်တယ်။မြေကြီးနဲ့ပင်လယ်အတွက်တော့အမိန်လာရှိတယ်။ဘာကြောင့်လဲစာတန်ကအချိန်တူတူလေးတူမှရှိတယ်။၃နှစ်ခွဲပဲရှိတော့တယ်ဆိုတာသူသိတဲ့အခါမှာပြင်းဆိုတော့အမျက်ဒေါသနဲ့မြေကြီးပေါ်မှာသူဆင်းလာတာကိုကျွန်တော်တို့တွေ့ရပါတယ်။ဟုတ်ပြီ။ကျွန်တော်တို့ဆက်သွားမယ်ဆိုရင်ရတဲ့ချက်ခါကြီးစနစ်နောက်ဆုံးပိုင်းအငယ်73ကနေ79မိမကိုညင်ဆဲခြင်းခုနကမိမကိုညင်ဆဲတဲ့ဆိုတော့ပြင်ဆင်ထားသောတောရတုမုတ်တောင်တန်းမိမဆိုတာဧတရီလဆိုတာကျွန်တော်တို့တည်သွားပြီဆိုတော့အငယ်73မှာကျွန်တော်တို့ဖတ်ရအောင်ထိုနဂါးရီမြေကြီးတို့ကိုကြကြီးကိုသိမြင်လေတော့တာယုတ်ကြားကိုဖွားမြင်သောမိမကိုညင်စေထိုမိမဒီထိုမွေနဲ့လွတ်၍တကာလနကာလကာလတဝက်ပတ်လုံးကျွေးမွေးခြင်းကိုခံရအယက်တီးဟူသောတောအယက်တို့ပြန်နိုင်မီအကြောင်းရွှေလင်းဒကြီးဤအတောင်နှစ်ဖက်ကိုရလေ၏နော်တာယုတ်ကြယေရှုကိုမတတ်နိုင်တဲ့အခါမှာနော်တတ်ဖို့ရန်နော်အခွင့်မရတဲ့အခါမှာစာတန်ဟာအမျက်ထွက်ပြီးတော့မှနော်ယေရှုကကောင်းကင်ဘုံမှာဆိုးဆန်သွားပြီဆိုတော့ယေရှုကိုတတ်ခွင့်မရတဲ့အခါမှာဧသရေလကိုပို့ပြီးတော့မှမုန်းတယ်အမုန်းအာဃာတထားတယ်နော်နောက်တစ်ချက်ကသခင်ယေရှုကိုယ်တိုင်ကသူပြန်မလာခင်ဂျုလူမျိုးများဟာယေရှုကိုဝန်ခံရမယ်မရှိယဖြစ်လက်ခံရမယ်ဆိုပြီးတော့မှ prophet ပြုထားတာရှိပါတယ်ပထမအချိန်ပြန်လာတဲ့ပထမအချိန်ယေရှုကြွလာတဲ့အချိန်မှာဂျုလူမျိုးများကဆန့်ကျင်ပါတယ်ညင်ပယ်ပါတယ်လူဝါကားထဲမှာတက်ခမ်းပါတယ်သို့တော်ညာလည်းပဲဒုတိယအချိန်ပြန်လာတဲ့ခါမှာတော့မလာခင်သူတို့ယေရှုကိုလက်ခံယုံကြည်မယ်ဆိုတဲ့ prophet ပြုချက်ရှိပါမာသဲ23အငယ်30ခွန်ကနေ39ဖြစ်ပါတယ်။အိုဂျေရုဆလင်မြို့တင်ဒီ prophet တို့ကိုတတ်မြဲရှိ၏တင်ရှိရာတို့စီလိုသောသူတို့ကိုလည်းကြောက်ခဲနဲ့ပြည့်မြဲရှိ၏ကျမတွေမိမိသားငယ်တို့ကိုအတောင်အောက်၌ဆုယုံတကယ်တော့တင်ဤသားတို့ကိုဆုယုံစေခြင်းကကြင်ပါများစွာငါအလိုရှိပြီ။နော်အောက်မှာစစ်ပတ်မယ်ဆိုရင်ငါဆိုဒီကထာဝရဘုရားရဲ့အခွင့်နဲ့ကြွလာတော်သူသည်မင်္ဂလာရှိတော်မူစီသည်မင်္ဂလာရှိစီတော်မူမင်္ဂလာရှိစီတော်ဟုတင်တို့မပြောမိတိုင်အောင်ယခုမှစ၍တင်တို့သည်ငါမျက်နှာကိုမမြင်ရကြဟုမိန်တော်မူ၏ထာဝရဘုရားအခွင့်တော်၌ကြွလာတော်သူသည်မင်္ဂလာရှိ၏ဆိုကြတော့မှသူတို့ခရစ်တော်ကိုလက်ခံပြီးမှပဲယေရှုကကြွလာမှာဖြစ်တယ်ယေရှုရဲ့မျက်နှာကိုသူတို့မြင်ရမှာဖြစ်တယ်ဒီ problem ပြုချက်ရှိသောကြောင့်ယေရှုမလာနိုင်အောင်နော်ဒီဂျူးတွေကယေရှုကိုလက်မခံအောင်တော့မဟုတ်ယေရှုပြန်မလာအောင်ဒီဂျူးလူမျိုးအားလုံးကိုတုတ်တင်ရှင်းလင်းမယ်ဆိုရင်ဘုရားသခင်ရဲ့အကြံစီပြည့်စည်မယ်ယေရှုကပြန်လာမှာမဟုတ်ဘူးဆိုရက်နော်ခံယူချစ်တဲ့စာတန်ဟာကြံရှိနေသေးတဲ့ဒီဂျူးတွေကိုညှဉ်းပန်းနေစစ်တုတ်တင်ရှင်းလင်းမှုအကြီးကျယ်ကြိုးစားတာအမြင့်ထွက်တာကျွန်တော်တို့တွေ့ရပါတယ်
ဆိုတော့စာတန်ကဂျိုးတွေကိုအမြင့်ပြစ်အောင်ရှင်းလင်းချင်တာဖြစ်တယ်ဖခင်ရဲ့အကြံစီပြစ်ပြအောင်ဖြစ်တယ်သို့တော်ညာလည်းပဲဒီမျိုးမိမဖခင်ကပြင်ဆင်ပေးတဲ့တော်အရက်နော်မိမတွေထူမွေနဲ့လွတ်၍တကာလကာလတဝက်ပတ်လုံးကျွေးမွေးခံရရက်တီးလို့တော့ရက်တို့ပြန်နိုင်မြေကြောင်းတဲ့ရှူလင်းယုံရဲ့အတောင်တစ်ဖက်ကိုရတယ်ဆိုတော့ဖခင်ကတဘာဝလို့ဒီဂျိုးတွေကိုကွယ်ကာမှာဖြစ်တယ်ဒီဂျိုးတွေကွယ်ကာဖို့ရန်ပြင်ဆင်ပေးတဲ့တောအရက်ဆိုတာ wilderness ဆိုတာရှိတယ်ဆိုတော့ corridor ကိုယ်တိုင် prophet ပြုတာရှိပါတယ်မာသဲ24:15-16မှာထို့ကြောင့် prophet ဒိုင်လာဟောဒီအတိုင်းဖြစ်စည်းတတော်ယွန်ရှာဖွေသောအရာတွေတန့်ရှင်းသောအရက်ဌာန၌စိုက်နေသည်ကိုတင်တို့မြင်ရလျင်ကျမ်းစာကိုကြည်သောသူတွေနားလဲပါစေထို့သောမြင်ရလျင်ယူဒပြည်၌ရှိသောသူတို့သည်တောင်ပေါ်သို့ပြေးကြစေတဲ့နော်တောင်ပေါ်သို့ပြေးကြစေဆိုတော့ဂျူးလူမျိုးတချို့ဟာအကြံကျွန်းတွေဟာဒါစာတန်တို့မဟုတ် antichrist ရဲ့လက်ကနေလွတ်မြောက်မှာဖြစ်တယ်ဒီနေရာမှာရွှေလင်းယုံရဲ့အတောင်တစ်ဖက်ရမယ်တဲ့တချို့ကလည်းပဲဒီရွှေလင်းယုံရဲ့အတောင်ဟာဒါအခုခေတ်ဆိုလီယန်ပြန်နဲ့နော်ခေါ်ချင်းခံရမယ်တချို့ဆိုရင်အမေရိကကနေပြီးတော့မှလီယန်ပြန်တဲ့ဒီဂျိုးတွေကိုဒါတွားခဲ့မယ်စသဖြင့်ဒါထင်ကြီးပြေးကြတာလည်းရှိပါတယ်ဒါပေမဲ့တခါတလေဒီရွှေလင်းယုံဆိုတာကတော့ရွှေလင်းယုံရဲ့အတောင်ဆိုတာကတော့ပုံဆောင်ချက်ခိုင်းနှံချက်ပဲချက်လည်းဖြစ်နိုင်ပါတယ်။ဘာကြောင့်လဲဆိုတော့အီဂျစ်ပြည်ကနေလွတ်မြောက်လာဖို့အလည်းပဲဘုရားသခင်ကနမိတ်လက္ခဏာအမျိုးမျိုးနဲ့ခေါ်ဆောင်ပြီးမဲ့သူကခိုင်းနိုင်တဲ့အခါမှာရွှေလင်းယုံရဲ့အတောင်နဲ့သူတို့ကိုတည်သွားတယ်ဆိုပြီးတော့မှဒါထွတ်မြောက်တဲ့ကျမ်း19အငယ်4-6မှာပြောတာကိုကျွန်တော်တို့တွေ့ရတယ်။ငါဒီဧကတို့လူတို့၌ပြုသောအကြောင်းတင်တို့ကိုရှုလင်းတဲ့အတောင်ဖြင့်ထမ်း၍ကို့ဖို့သိမ်းယူသောအကြောင်းကိုတင်တို့သည်သိမြင်ရကြပြီဧကတို့ပြားနေဘုရားသခင်ရဲ့တဘာဝလွန်ကယ်လွတ်ခြင်းလည်းပဲရှုလင်းယုံအတောင်ဖြင့်တည်တကယ်တို့ဘုရားသခင်ခိုင်းနိုင်ပါတယ်ဒီနေရာမှာလေဒီအမျိုးသမီးဂျိုးလိုမျိုးတွေဟာရှုလင်းယုံအတောင်နဲ့စုံရတယ်သူတို့လွတ်ဖို့ရပါနော်တကယ်လင်းပြင်လားတော့ဘုရားသခင်ကတခြားနမိတ်လက္ခဏာတွေနဲ့ဒါပို့ဆောင်ပါလားဆိုတာကျွန်တော်တို့တိတိကျကျမသိဘူးဒါပေမဲ့ဘုရားခင်ကတဘာဝလုံးကွယ်ကာမယ်ဆိုတာကျွန်တော်တို့သိထားပါတယ်ပြင်ဆင်ထားတော့တော်အရက်ပြင်ဆင်ထားတော့အရက် place prepared in the wilderness ဒီပြင်ဆင်ထားတဲ့အရက်ဆိုတာကိုကျွန်တော်တို့ဒီဓမ္မဟောင်းထဲမှာတီလာလို့ခေါ်တဲ့ဆေးလာဟေဘရဲလို့စီလာလို့ခေါ်တဲ့အတိတ်ပြေတော့ rock ကြောက်ဆောင်ဆိုတဲ့နေရာဖြစ်နိုင်တယ်လို့နော်ကျန်တဲ့ပုဂ္ဂိုလ်တချို့ကယုံကြည်ပါတယ်။ဘာကြောင့်လဲဆိုတော့ဟေရှယ16ငယ်1မှာရှိပါတယ်။မိရှင်သာတို့တိုးငယ်များကိုပေးလိုက်ကြလော။တီလဆလမြို့မှတောတလျှောက်လုံးစစ်အောင်သူတို့သမီးဤတောင်တို့ပေးလိုက်ကြလော။နော်ဒီတိုးငယ်တွေစစ်အောင်သမီးသူတို့သမီးကိုအဲ့ဒီဆီလမြို့ကနေတောထဲထိပို့လိုက်ပါနော်ဓမ္မရာဇဝင်ဒုတိယစတုဒ္ဒစာဆောင်အခန်းကြီး14အငယ်ခွန်မှာလည်းဒီတီလဆေလမြို့ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီနေရာဟာဓမ္မအောင်ခေတ်မှာဆိုရင်အဲဒုံလူမျိုးရဲ့မောဘရဲ့အာမွန်ဒီသုံးနိုင်ငံရဲ့ဒါသူတို့ရဲ့နေနမိတ်အစိတ်ပိုင်းထဲမှာပါဝင်တာဖြစ်ပါတယ်ဆိုတော့ထိုးကြတာက antichrist ကဒီအရှိအလယ်ပိုင်းကိုတိုက်ခိုက်တဲ့အခါမှာထူးထူးခြားခြားဒီသုံးနိုင်ငံကလွတ်မယ်ဘေးကင်းမယ်ဆိုတာဒါဒိုင်လာက prophet ပြုထားတာရှိပါတယ်ဒိုင်လာအခန်းကြီး7အငယ်41ထဲမှာဘာတွေ့ရလဲဆိုတော့တာယာသောပြည်ကိုလည်းဝင်၍အများသောသူတို့ဒီဆုံးရှုံးကြလိမ့်မယ်တဲ့တာယာသောပြည်ဆိုတာ beautiful land နော်ဣသရေလနိုင်ငံကိုလည်း antichrist ကတိုက်မယ်လူများစွာဆုံးရှုံးမယ်တုတ်ရတွင်သူဤလက်မှလွတ်သောသူဟုမူကားအဲဒုံပြည်သားမောဘပြည်သားအာမွန်အမျိုးသားအကြီးတို့ဒီလွတ်ကြလိမ့်မယ်။ဘာကြောင့်လဲတော့မသိဘူး။ antichrist ရဲ့ဒါတိုက်ခိုက်ခြင်းကနေအဲဒုံအာမွန်မောဘပြည်သားတွေကလွတ်မြောက်မယ်တဲ့။ဘာကြောင့်လဲ။ဒီအဲဒုံအာမွန်မောဘပြည်သားတွေရဲ့နေရာတွေဟာဒီဆလတ်နော်ဒီကြောက်ဆောင်ရှိတဲ့နေရာဖြစ်ပါတယ်။ကျွန်တော်တို့စစ်ကြည့်မယ်ဆိုရင်အဲ့ဒီနေရာကိုယခုမျက်မှောက်ခက်မှာတော့
Jordan နိုင်ငံမှာကျွန်တော်တို့တွေ့ရပြီးတော့မှအခုဆိုရင် Petra လို့ခေါ်ပါတယ်လူတော်တော်များများကဘာလဲခရီးသည်တွေတွားကြည့် Israel နိုင်ငံတွားမယ်ဆိုရင် Jordan အဲ့ဒီ Petra ကိုကြည့်ကြတာဖြစ်တယ်ဟောရှိခန်းချင်းနှစ်အငယ်14မှာလဲတော့ရတွင်သူ့ကိုတဖန်ငါဖျားယောင်းပြီးတော်လန်းဖြင့်ပို့ဆောင်တော်လဲနှစ်သိမ့်စီတော့စကားကိုပြောမယ်တဲ့တော်တွေကနေခေါ်သွားမယ်တဲ့ဧတရီလကိုပေါ့နော်ဆိုတော့ Antichrist က Jerusalem ကိုလာတိုက်တဲ့အခါမှာဧတရီလနိုင်ငံသူ့လူတွေကိုတော်လန်းကနေခေါ်သွားမယ်ပြင်ဆင်ထားတဲ့နေရာပေါ့နော်ဆိုတော့ဒီတီလဆိုတဲ့နေရာကိုတော်တော်များများကထင်ကြီးပြကြတာဖြစ်တယ်ယောရန်ရဲ့သေကန်ဒါယမှာရှိတဲ့ကြီးမားတဲ့တောင်တန်းတစ်ခုဖြစ်တယ်ငကူကတော့အရင်ကအဲဒုံလူမျိုးများခြေချခဲ့တယ် BC 300လောက်ကနေ Nebattans လို့ခေါ်တဲ့ Shi Arab Ancient Arab Shi Arab လူမျိုးများကအဲ့ဒီကြောက်တောင်တန်းကြီးကိုဒါကြောက်မြုပ်အတွင်ပေါ့နော်ပြောင်းပြီးတော့မှသူတို့ထုစစ်ပြီးတော့မှဒါအလှပြုတ်ပြင်တာဖြစ်ပါတယ်ဆိုတော့အဲ့ဒီကြောက်ကူကြီးထဲမှာကြောက်လမ်းဝင်ပေါက်တစ်ပေါက်ပဲရှိတယ်မြင်းတကောင်ဆန့်တဲ့ဝင်ပေါက်ရှိတယ်ပြီးရင်အဲ့ဒီကျင်းမြောင်းတဲ့လမ်းတမိုင်ရှိတဲ့ကျင်းမြောင်းတဲ့လမ်းတလမ်းပဲရှိတယ်အဲ့ဒီလမ်းကိုစစ်လို့ခေါ်ကြတယ်အထဲမှာတော့20စတုရမ်းမိုင်ကျယ်ဝန်းပြီးတော့မှ6ကဘာများကပတ်ဝန်းကျင်မှာဝန်းရံထားတယ်ဘယ်မှာဝင်လို့မရဘူးထွက်လို့မရဘူး22မိုင်စတုရမ်းမိုင်ကျယ်ဝန်းတယ်အထဲမှာဗိမာန်တော်တွေအိမ်တွေဖျားเจ้าတွေအများကြီးရှိတာကိုအများကြီးထုလုပ်ထားတာကိုဒီကြောက်ရဲ့နိုင်ငံမှာပဲထုလုပ်ခုထားတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့မှာလူတတန်းခွဲပေါ့နော်15သိန်းလောက်ဆန့်တယ်လို့ကျွန်တော်တို့သိရတယ်အဲ့ဒါကြောင့်အဲ့ဒီနေရာမှာဂျူးလူမျိုးအကြံကျွန်းနေရာအဲ့ဒီနေရာမှာထွက်ပြေးပြီးတော့မှတောင်ပေါ်တို့ကြီးလော့ဆိုတဲ့တော်လန်တို့ဆိုတဲ့ဟာအဲ့ဒီနေရာမှာပုံမယ်လို့ဒါခန့်မှန်းထားကြတာဖြစ်ပါတယ်အချင်းကပါလေတကာလပတ်လုံးကာလတဝက်ပတ်လုံးဆိုတာကတော့ဒါ3နှစ်ခွဲကိုဆိုလိုတာဖြစ်တယ်3နှစ်ခွဲလနဲ့ဆိုရင်42လရက်နဲ့ဆိုရင်1260 3နှစ်ခွဲလုံးအဲ့ဒီနော်ဘုရားပြင်ဆင်ထားတဲ့နေရာထဲမှာတောမှာသူတို့ကကျွေးမွေးခြင်းခံမယ်ဂျူးလူမျိုးများဟာကန်တာရမှာမာနနဲ့ဘုရားခင်ကျွေးမွေးတယ်လို့သူတို့ရဲ့ခန္ဓာစိတ်ဝိညာဉ်ဘုရားခင်ကကျွေးမွေးဆောင်ရှောက်မယ်ဝိညာဉ်ရမှာလည်းအဲ့ဒီနေရာကနေသူတို့ဘုရားကျောင်းကလည်းမကယ်နိုင်ဘူးဗိမာန်တော်လည်းမကယ်နိုင်ဘူးနော်နောက်ဆုံးဘုရားခင်မရှိယကိုသူတို့သဘောပေါက်လာပြီးတော့မှမရှိယကိုခေါ်ဖိတ်တဲ့အခါမှာနော်မရှိယကသူတို့ကိုကယ်ဖို့ရန်ကြွလာမယ်ဆိုတဲ့ချက်ဖြစ်ပါတယ်ဆိုတော့ဟုတ်ပြီကျွန်တော်တို့ခုနကအဆက်ဖတ်မယ်ဆိုရင်အငယ်15ထိုအခါမိမကိုရီအဟုန်ဖြင့်မျောသွားစေခြင်းကငကားသည်မိမိခတွင်တဲကမြည်ရည်စီးတဲ့ကဲ့သို့ရီကိုမိမနောက်၌ထုတ်ပစ်လေ၏မြေကြီးတွေမိမကိုမှားဆ၍မိမိခတွင်ကိုဖွင့်ပြီးမှငကား၏ခတွင်တဲကထုတ်ပစ်သောမြည်ရည်ကိုမျိုးလေ၏နော်ဆိုတော့အဲ့ဒီမိမကိုတနည်းအားဖြင့်ဧတရီလကိုဂျူးလူမျိုးတွေကိုတဲ့ငကားကမြည်ရည်အဟုန်ဖြင့်မျောစေခြင်းကတဲ့သူ့ရဲ့ခတွင်တွေကပတ်ဆက်သေးကနေမြည်ရည်စေးတဲ့ကဲ့ရီကိုစေးစင်ရေကြီးခိုင်းတာဖြစ်ဆိုတော့ရေလွှမ်းမိုးခိုင်းတာဖြစ်တယ်ဒါပေမဲ့မြေကြီးကသူ့ရဲ့ခတွင်ဖွင့်ပြီးတော့မှအဲ့ဒီငကားထုတ်ပြလိုက်တဲ့ရီတွေကိုနော်သူကဆုပ်ယူတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒါကဒီတိုင်းပဲတကယ်ရီနဲ့တကယ်ရီလွှမ်းမိုးမလားတကယ်မြေကြီးကပွင့်ပြီးတော့မှအဲ့ဒီရေတွေကိုဆုပ်ယူမလားကျွန်တော်တို့မသိပါဘူးဒါအဲ့ဒါပထမဖြစ်နိုင်ပါတယ်ဒုတိယကတော့စာတန်ကဂျူးတွေကိုတုတ်တင်ရှင်းလင်းမှုနီလန်မျိုးစုံနဲ့ကျူးစားတော်လဲမအောင်မြင်ဘူးဒါပုံဆောင်ချက်ဖြစ်တယ်အောင်မြင်မှာမဟုတ်ဘူးပေါ့နော်ဆိုတော့ဖြစ်နိုင်ချေ Antichrist စစ်တပ်တွေဟာဂျေရုဆလင်ကိုတိမ့်ပိုက်မယ်အိမ်များကိုလူယူဖျက်ဆီးမယ်မြို့သမီးတွေကိုအာရမကျင့်မယ်ဇာခရီ14ရပေါ့နော်မိငလျင်လုတ်ပြီးတော့မှတန်လွန်တော်ကနှချမ်းကွဲပြီးတော့မှအဲ့ဒီနှချမ်းကွဲတဲ့တောင်ဂျာလန်ကနေ
နော်ဂျူးလူမျိုးတွေဟာထွက်ပြေးမယ်ပေါ့နော်ထွက်ပြေးမယ်မြေကြီးကကိုညင်မယ်စသဖြင့်အနက်ပြန်နေတာလည်းရှိပါတယ်ဓာတ်ရိုက်လည်းဖြစ်နိုင်တယ်ဒီရေလွှမ်းမိုးတာနဲ့မြေပွင့်တာနော်ပြီးရင်တခြားနီလာနဲ့လည်းပေါ့နော်ဘုရားသခင်ဒါကွဲကားခြင်းဖြစ်နိုင်တယ်လို့ဒါခန့်မှန်းကြတာအနက်ပြန်ကြတာဖြစ်တယ်ဟုတ်ပြီဇာခရိခန်းကြီးစလီအငယ်တစ်ကနေငါကြည့်မယ်ဆိုရင်တော့အန်တီခရစ်ကဂျေရုဆလင်ကိုလာဂျူးလူမျိုးများကိုလာတိုက်ခိုက်တာကိုကျွန်တော်တွေ့ရတယ်။ထာဝရဘုရား၏ဤသည်ရောက်သောအခါသူတပါးတို့သည်တင်ဤဥစ္စာကိုလူယူ၍တင့်အလယ်၌ဝေဖန်ကြလိမ့်မည်။ဂျေရုဆလင်မြို့ကိုတိုက်စီခြင်းကလူမျိုးပေါင်းတို့ကိုငါဆုဝေးစေမည်။မြို့ကိုတိုက်ယူပြီးလေမိမတို့ကိုလူရည်အိမ်တို့ကိုလူရည်၍မိမတို့ကိုအာရမပြုတ်ကြလိမ့်မည်။မြို့သားတဝက်ကိုတိမ်သွား၍တဝက်သာမြို့၌ကြံကျွန်းလိမ့်မည်တဲ့ကြံကျွန်းလိမ့်မည်ထာဝရဘုရားသည်လည်းစစ်တိုက်ရာကာလ၌တိုက်တကယ်သောထိုလူမျိုးတို့ကိုတိုက်သွားတော်မူမည်ထိုနေ့၌ချီတော်သည်ဂျေရုဆလင်မြို့ရှိတန်လွင်တောင်ပေါ်မှရဲ့၍တန်လွင်တောင်နှင့်ရှိမှအနောက်ဖြစ်တိုင်အောင်အလယ်၌ကွဲသဖြင့်အလွန်ကြီးသောချိုင်ဖြစ်လိမ့်မည်တဲ့တောင်တဝက်သည်မြောက်ဖြစ်သို့၎င်းတဝက်သည်တောင်ဖြစ်သို့၎င်းရွှေ့ရလိမ့်မည်တဲ့တင်တို့ဒီငါတောင်ကြားလမ်းဖြင့်ပြေးကြလိမ့်မည်တဲ့ငါတောင်ကြားလမ်းထူချိုင်သည်အဇလအဇောမြို့တိုင်အောင်မိလိမ့်မည်ယူဒရှင်ဘုရင်ဩဇိမင်းလက်ထက်မြေကြီးလှုပ်၍တင်တို့ဒီပြည်တကယ်လို့တဖန်ပြေးကြလိမ့်မည်ငါထာဝရပြတ်ကြွလာတော်မူ၍မိမိတန့်ရှင်းသူအပေါင်းတို့သည်ပါကြလိမ့်မည်တဲ့နော်ဒီနေရာမှာတာလွင်တော်နဲ့ချမ်းကွဲပြီးတော့မှနော်အဲ့ဒီလမ်းကြားမှာတောင်ကြားလမ်းမှာပြေးကြမယ်တဲ့နော်ဘယ်ကိုလဲတောထဲမှာပုံမှုနော်စသဖြင့်ဒါခရစ်တော်ဒုတိယကြွလာတဲ့အခါမှာအာမဂရန်စစ်ပွဲမှာဒီလိုဖြစ်မယ်လို့ဆိုတော့နောက်တစ်ခုကတော့မိရန်ကြီးကာလရဲ့ဒုတိယ3နှစ်ခွဲမှာဂျူးတွေဟာ3ပုံ2ပုံတေမှာဖြစ်တယ်အသက်ခံမှာဖြစ်တယ်ဇာခရိခန်းကြီး73အငယ်8ကနေကိုထာဝရဘုရားမိန်တော်မူသည်ကတပြေလုံး3စု2စုကိုပယ်ဖြစ်၍အသက်ခံရသဖြင့်တစုသာကြံကျွန်းရလိမ့်မယ်တဲ့အဲ့ဒီတစုကတော့လွတ်မြောက်မှာဖြစ်တယ်နော်ခုနကပြင်ဆင်ထားတဲ့နေရာမှာလွတ်မြောက်မှာဖြစ်တယ်ခရစ်တော်ဒုတိယကျင်ကြွလာတဲ့အခါမှာတဲ့ဘိဒံကြီးကာလမှာတည်သွားတဲ့တန့်ရှင်းသူတွေကထမြောက်မယ်အဲ့မှာဂျူးလူအကြံကျွန်းမတည်တဲ့အကြံကျွန်းလွတ်မြောက်တဲ့ဂျူးတွေကတဏှာမှာပုံမယ်ဆိုတဲ့ကြံပတ်ရှိပါတယ်ဟေရှယခန်းကြီး26အငယ်19 21ကိုရောဤလူတီတို့သည်အသက်ရှင်ကြပါလိမ့်မည်ငါရဲ့တီကောင်တို့သည်လည်းထမြောက်ကြလိမ့်မည်မိမုံ၌နေတော့သူတို့နိုးရဲ့အချင်းဆိုကြတော့ကြောင်းဘုကကိုရောဤနင်းသည်မြစ်ပင်တို့ကိုပေါက်စေသောနင်းကဲ့သို့ဖြစ်၍မြေသည်လည်းမိမိတင်ချိုင်သားတို့ကိုထုတ်ဖော်ရပါလိမ့်မယ်အောက်မှာငါ၏လူတို့လာကြအတွင်းခန်းထဲသို့ဝင်ကြတင်တို့ကိုကွယ်ကာသောတကားများကိုပိတ်ထားကြအမျက်ကာလလွန်ဒီတိုင်အောင်ခဏတာပုံရှောင်၍နေကြလောအကြောင်းကထာဝရဘုရား၏မြည်ခြင်းသားတို့ကိုသူတို့ဒုစရိုက်အကြောင်းပြစ်ပေးလိုသောငါမိမိအယက်ဌာနထဲကထွက်တော်မူ၏ဂျူးလူမျိုးတွေကအရင်ပုံမယ်နော်ကြီးမှယေရှုကြွလာမယ်တည်တော်သူတွေမိရန်ကြီးကလာတန့်ရှင်းသူတွေမာတုရတွေထမြောက်မယ်ဆိုတဲ့ချက်ဖြစ်ပါတယ်အဲ့ဒီအာမီဂရန်စစ်ပွဲပြီးပြီးမှတန့်ရှင်းရေးအားလုံးလုပ်ပြီးမှပုံနေတဲ့လူတွေကဂျူတွေကထွက်လာမယ်ဆိုတဲ့ကြံပတ်ဖြစ်ပါတယ်ဒီမိရန်ကြီးကာလရဲ့နောက်ဆုံး3နှစ်ခွဲအကျဉ်းဆုံးချိန်မှာသခင်ယေရှုကျူတင်ပြောထားပါတယ်နော်တောင်ပေါ်ကိုပြေးပါတဲ့ယူဒပြည်၌ရှိတော်သူတွေပေါ့နော်ထို့ကြောင့် prophet မာသဲ24:15-20 prophet ဒိုင်လာဟောဒီအတိုင်းဖြစ်စည်းတတ်သောယွန်ရှာဖွေရာသည်တန့်ရှင်းသောအယက်ဌာန၌စိုက်တည်သည်ကိုတင်တို့မြင်ရလေကျမ်းစာကိုကြည်တော်သူသည်နားလည်ပါစေထို့သောမြင်ရလေယူဒပြည်၌ရှိတော်သူတို့သည်တောင်ပေါ်သို့ပြေးကြစေအိမ်မိုးပေါ်မှာရှိတော်သူတွေအိမ်ထဲကပစ္စည်းကိုယူခြင်းကမစင်းစေနဲ့လဲ၌ရှိတော်သူသည်မိမိအဝတ်ကိုယူခြင်းကနောက်သို့မပြန်စီနဲ့
ထိုနည်းရဲ့၌ကိုယ်ဆောင်သောမိမနှင့်နှုတ်ဆုသူငယ်ရှိသောမိမတို့သည်အလွန်ခက်ကြလိမ့်မည်တင်တို့ပြေးရသောအချိန်သည်ဆောင်းကာလ၌မကြအိုးပုံနေ၌လည်းမကြမီအကြောင်းဆုတောင်းကြလောလူသမိုင်းမှာတခါမှမဖြစ်ဘူးတဲ့ရက်စစ်ကြမ်းကြောက်ခြင်းဘေးရန်ကြီးကာလကြီးဘေးရန်ကြီးကာလအဆိုးဆုံးကာလကနောက်3နှစ်ခွဲ9နှစ်မှနောက်ဆုံး3နှစ်ခွဲကတအားဆိုးမှဖြစ်အဲ့ဒါတော့ဘုရားသခင်ကအချိန်မတူခိုင်းရင်ဘယ်သူမှခံနိုင်မှာမဟုတ်ဘူးတဲ့နော်ဂျူရီအတွက်အမတားမှကြောက်စရာကောင်းတယ်ယူဒပြည်နာရှိတော်သူတွေတောင်ပေါ်ကိုပြေးပါခုနကတောင်ပေါ်လို့လည်းပြောပါတယ်နော်ခုနကအဲ့ဒီကြောက်ကိုပက်ထရာတေလဆလအရပ်ပဲဖြစ်ဖြစ်တောထဲမှာပြင်ဆင်ထားတဲ့နေရာကန်တာရတောထဲမှာတောင်ကြားလမ်းကနေပြေးပါတောလမ်းကနေပြေးပါစသဖြင့်ပေါ့နော်အ ਨੇ စုအကြံကျွန်းကတော့လွတ်မြောက်မှာဖြစ်တယ်သုံးပုံနှစ်ပုံကတော့အသက်ခံရမှာဖြစ်တယ်တဲ့အဲ့မှာနှုတ်စုသူငယ်တွေနော်အဲ့ဒီ90မှာယောမစစ်ဘူးတိုက်တက်စ်ကဂျေရုဆလင်မြို့ကိုဝန်းရံပါတယ်4 လဝန်းရံပိတ်ဆို့နောက်ဆုံးဂျေရုဆလင်မြို့ကိုတိမ့်ပိုက်ဝန်းရံတဲ့အချိန်မှာတဖြည်းဖြည်းနဲ့ဆန်ငတ်ပြတော့မှရိတ်ခါပြတ်ပြတော့မှဂျူးမိခင်တွေကသူတို့ကလေးတွေတော့တတ်စားတဲ့အခြေအနေရောက်သွားတယ်တဲ့နောက်ဆုံးတော့တိမ့်ပိုက်ပါတယ်လူ10 သိန်းကျော်တည်တယ်9000ကျော်အနေနဲ့ရောင်းစားခံရတယ်ကြံတဲ့လူတွေမောင်းထုတ်ခံရတယ်ဂျေရုဆလင်မြို့တဲတော်နေထိုင်ခွင့်မရှိမောင်းထုတ်ကပ္ပနိုင်ငံအရက်ရက်အမတားမရက်စကြမ်းကြုတ်ပါတယ်ဒါမဲ့အဲ့ဒီတုန်းကချက်အခုဘေးရန်ကြီးကာလမှာအန်တီခရစ်အားဖြင့်ဖြစ်လာမယ်အရာကပူပြီးကြောက်စရာကောင်းပါတယ်ဒါမဲ့ဘုရားသခင်ကအဲ့ဒီချိန်ကြရင်လေတစ္ဆာရှိတဲ့အကြံအကျွန်းတချို့ကိုတော့ကဲနှုတ်မှာဖြစ်တယ်အမြဲတမ်းဘုရားသခင်ကသူ့ရဲ့သားသမီးတစ္ဆာရှိတဲ့အတွက်လွှတ်ရလမ်းကိုပြင်ဆင်ပါတယ်ယုံကြည်သူအသင်းတော်အနေနဲ့ရောစိုးရိမ်ကြမလို့ပါဘူးကျွန်တော်တို့ကတင်ချင်းဒီနေ့စိတ်ချမှုရတယ်ဆိုကျွန်တော်တို့ကခြေဆောင်ခြင်းမှာအဲ့ဒီဘေးရန်ကြီးကာလမတိုင်ခင်ခြေဆောင်ခြင်းမှာပါမှာဖြစ်သောကြောင့်ကျွန်တော်တို့တော့ကြောက်စရာထိတ်လန့်စရာမလိုပါဘူးเนาะဒါပေမဲ့မိတ်ဆွေအနေနဲ့ကတင်ချင်းစိတ်ချမှုမရသေးဘူးဆိုရင်တော့မိတ်ဆွေရဲ့အနာဂတ်အခြေအနေမတေးချမရရဖြစ်ပါတယ်ကတင်ချင်းစိတ်ချမှုရပြီးသားလူတွေကဒီဗျာဒိတ်ချမ်းကိုလေ့လာတဲ့အခါမှာဘုရားသခင်အတွက်ကျွန်တော်တို့ဟာတန်ဖိုးရှိစွာအသက်ရှင်မှုအချိန်ကိုတန်ဖိုးထားဖို့နိုင်ငံတော်အတွက်သစ္စာရှိစွာပါဝင်မှုကျွန်တော်တို့အတွက်တိုက်တွန်းတဲ့ခွန်အားဖြစ်စေတဲ့အရာဖြစ်ပါတယ်ဆိုတော့အေဒီ90မှာဂျေရုဆလင်မြို့ဖျက်ဆီးခြင်းခံရတဲ့အခါမှာကနဦးယုံကြည်သူတွေခရိယန်တွေပါသွားသလားဆိုရင်တမိုင်းဆရာတွေရဲ့ပြောပြချက်ရခရိယန်တွေလွတ်သွားပါတယ်ဘာကြောင့်လဲသခင်ယေရှုကိုယ်တိုင်ကဂျေရုဆလင်ဗိမာန်တော်မြို့ပျက်စီးမဲ့အကြောင်းကို prophet ပြုထားတယ်သူတို့ကိုယ်တိုင်ကလည်းဝိညာဉ်တော်ကနီလာအမျိုးမျိုးဖြင့်ဖွင့်ပြတာရှိနိုင်ပါတယ်အဲ့ဒါကြောင့်သူတို့ကအေဒီ90မတိုင်ခင်ဂျေရုဆလင်ကနေကြိုတင်ထွက်ခွာသွားကြတော့ကြောင့်ယောမစစ်တပ်ရဲ့တပ်ဖြတ်ခြင်းမခံရပါဘူးလားလူပဲဒီနေ့ယေရှုကိုကယ်တင်ပိုင်ရှင်အသက်သခင်နဲ့လက်ခံယုံကြည်တော်သူဟာလာမဲ့ဘေးရန်ကြီးကာလအာနိဖျားသခင်ကကယ်နှုတ်မယ်ဆွဲထုတ်မယ်ဆိုတာကျမ်းစာထဲမှာရှိပါတယ်အဲဒါကြောင့်ကျွန်တော်တို့ဒီနေ့ဗျာဒိတ်ချမ်းလေ့လာဖတ်ရှုခြင်းအပြင်ဒီနေ့ဖျားရှင်ဒီသင်ကိုစကားပြောလက်ကောင်းချီးပေးပါစေအာမင်